ဒီနေ့ကျွန်တော်တို့ရဲ့ကစားသမားတွေကိုပြောပြပေးမယ်ဆိုတော့ကျွန်တော်အဆိုရှိကိုပြောခဲ့နေပြီးရတယ်တစ်ခါတည်းခန်းစည်းဆောင်ကြတယ်ပိတ်ပြီးဟိုးတယ်ခင်ဗျာအခုကျွန်တော်ရန်နာဘုံအတင်းရခြေပါကိုပြန်လဲရရှိခဲ့တာဖြစ်ပါတယ်သူယူခဲ့တဲ့ကစားသမားတော့ကျွန်းနံပါတ် 45 ဒီမှာနေနဲ့ပိုင်ပိုင်နိုင်နိုင်မပီသေးတဲ့အခြေအနေတစ်ခုပဲဖြစ်ပါတယ်။ဒါပေမဲ့လည်းမြောက်ရဲ့အခြေအနေကစားသမားတွေကဆောရကတက်နေတာဖြစ်ပါတယ်။ဝီဗီဆုံမှုနီးခဲ့တဲ့အခြေအနေမှာဆိုရင်တော့ရန်နာဘုံတင်းရခြေပါဘုတ်တခုပြန်လဲရရှိခဲ့တာကြောင့်ဘိုးကြီးဒီဆိုရဲ့ရလနဲ့တကြံမင်းတွေကိုဆက်လက်ရှင်းပြမှာဖြစ်တယ်ဗျာ။ ဝင်လေတိုင်းဟိုလူရထက်ပို့ပြီးတော့စောရကတက်နေတဲ့မြင်းမွေးတွေတို့မြင်းတွေတွေရဖြစ်ပါတယ်ဝင်လေတိုင်းဆုံးဖြတ်ချက်တွေကိုစောင့်ကြည့်ရမှာဖြစ်တယ်ဗျာစားသမားတွေရိုင်းရိုင်းဆန်းဆန်းကိုတုံ့ပြန်တယ်ဗျာတင်းလုံးနီးပါးစုဖွဲ့ပြီးတော့ဝင်လေတိုင်းဖြိုးထက်အောင်ပြရပေးတာဖြစ်ပါတယ်အတင်းကောင်းဆောင်ဝေယံဦးကိုယ်တိုင်ဦးဆောင်ပြီးတော့စောရကတက်တာဖြစ်ပါတယ် ရစီတဲ့ကစားသမားတွေကဆက်လက်ရှင်းပြကစားဖို့အတွက်ပြင်ဆင်နေတာကိုတွေ့ထားတာဖြစ်ပါတယ် ကစားသမားတွေပြင်ဒီပြအုပ်ချုပ်ဖွဲ့ဝင်တွေကပါလိုအပ်ထက်ပိုပြီးတော့စောရကတက်တဲ့မြင်ကွင်းတွေကိုတော့မြင်တွေ့နေရတာဖြစ်ပါတယ် Oh,
ပြန်ဆောက်ဖို့အတွက်ချက်ပြီးထားတယ်ရောက်တဲ့စီတင်ရဲ့ကစားသမားတွေကတော့ပြန်ရမယ်စီတင်ကဗန်ဆောရကတက်ခဲ့တဲ့မြောက်ရစတင်ရဲ့ကစားသမားတွေကိုပွင့်လေတာဖြစ်တဲ့အောင်အားမရီးမီဝင်တဲ့ပွဲကိုဆက်ပြီးတော့ကြိုင်တဲ့သဘောလို့ဖြစ်ပါတယ်ဒီရောက်ချုပ်ပွဲဝင်ရပါလို့ရက်ပို့ပြီးတော့ဆောရကတက်နေတာဖြစ်ပါတယ်ပွဲစားဖို့အတွက်ခေါင်းတွေကြကြနေတာဖြစ်ပါတယ်ဆိုင်ဆိုင်စောရကတက်တဲ့ကစားသမားတွေကိုရေးပြီးလာတယ်တကယ်လို့အောင်ကြောင်းပါလို့ဖြစ်ပါတယ先下雨去拔嘞但是面对你的牛鬼马说了现在拿我那样七八个都不一样比较要点时间给啥的话第二马七一不看到了面对他了去拔嘞အဲ့မြင်ကွေးမှာတော့မြောက်ရက်စီတင်ရကစားသမားတွေရိုင်းရိုင်းဆိုင်ဆိုင်ကိုတုတ်ပြန်တာဗျာကိုလိုချင်တဲ့ရလက်တစ်ခုမရတာနဲ့တိုင်ဘက်ကစားသမားတွေကိုလိုအပ်ထပ်ပို့ပြီးတော့ဥပဒေပါကစားပြီးမြင်တွေ့နေရမြင်ကွေးမှာဆိုတိုင်လူကြီးတွေပါဝင်တိုက်တာဗျာရံပြုတ်ဖို့အတွက်တုတ်ပြန်နေတာလည်းဖြစ်ပါတယ်တိတ်ကိုကြီးကြံတဲ့မြင်ကွေးပဲဖြစ်ပါတယ်မြောက်ရက်စီတင်ရကစားသမားတွေစိတ်ခံစားချက်ကိုထိန်းချုပ်နိုင်မယ်နဲ့ပွင့်လေတာကိုရိုင်းရိုင်းဆိုင်နဲ့တွန်းနေကြတာပဲဖြစ်ပါတယ်လေလည်းတော့အဒီကောက်ထုတ်ထားတာတော့မြင်တွေ့ထားတာဖြစ်ပါတယ်ဝင်လေတဲ့အောင်လူကထပ်ပို့ပြီးတော့ပြပေးနေရတယ်ဖြစ်ပါတယ်
ော့ကန်ထားတာတော့ဖြစ်နေတာဖြစ်ပါတယ်။ဘာပဲဆုံးဖြတ်ဆုံးဖြတ်မြောက်ရီအစီအစဉ်ကစားသမားတွေရဲ့လက်မှတ်နဲ့တကောတော့ပြည်တွင်းနေရဖြစ်ပါတယ်။ကျောင်းနံပါတ်20တော်စင်ထွေးကိုတော့ဝင်လေတယ်ကဒီကပြပြပြထုတ်ပေးလိုက်တာဖြစ်ပါတယ်။ကစားသမားတယောက်ရဲ့ဒီပြည်တွင်းနေရဖြစ်ပါတယ်။